ားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လဲကြိုဆိုလိုက်ပါရင်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ quarantine စည်းကမ်းကိုဖောက်ဖျက်ခြင်းအတွက်နိုင်ငံအသီးသီးရဲ့အပြစ်ဒဏ်ပေးမှုတွေအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ခင်ဗျာ social distancing ဥပဒေတွေဟာဟာတာမဟုတ်ပါဘူးဒါပေမဲ့တချို့နိုင်ငံတွေကတော့စည်းကမ်းဖောက်ဖျက်သူတွေကိုအပြစ်ပေးတဲ့နေရာမှာအနှဲငယ်အဆုံးရောက်တက်ကြပါရယ်ရဲဖမ်းခံရတဲ့လူတွေဟာဒုစရိုက်အပြစ်ဒဏ်တွေကိုခံကြရပါရယ်လမ်းတွေပေါ်မှာထိုင်ထရီတိုက်ထိုးရခြင်းတွေနောက်ပြန်ဖုံးဆက်တဲ့အတွက်ဒေါ်လာ600လောက်တိတန်ကြီးရိုက်ခံရခြင်းတို့အပြင်တချို့နိုင်ငံတွေရောဥပဒေချိုးဖောက်သူတွေကိုအစိုးရကထောက်ပံ့တဲ့တီးခြားစင်တာတွေကိုပို့ထားပါရင်ဒါကြောင့်ဒီဗီဒီယိုမှာတော့ကမ္ဘာတစ်ဝှမ်းမှာစီကလက်မနာတဲ့သူတွေခံရတဲ့အပြစ်ဒဏ်10မျိုးအကြောင်းကိုဖော်ပြပေးသွားမှာပဲဖြစ်ပါရင်အိန္ဒိယနိုင်ငံမှာတော့လိုအပ်တဲ့ပစ္စည်းတွေထွက်ဝယ်ဖို့မနက်6နာရီကနေနေ့လယ်7နာရီအတွင်းသာအပြင်ထွက်ခွင့်တရားဝင်သတ်မှတ်ထားပါရင်လူတတော်များများကိုတော့တူညီတဲ့အကွာအဝေးတွေရှိတဲ့စက်ဝိုင်းတွေမှာယူတစတန်စီသေးပါပြီ။စီကန်ချူပေါ်တဲ့သူတွေဟာပို့ပြီးတော့ပြင်းထန်တဲ့အဖြစ်အပျက်တွေကိုခံကြရပါပြီ။အိန္ဒိယရဲဝန်ထမ်းတွေဟာစီကန်ချူပေါ်တဲ့သူတွေကိုပြစ်ဒဏ်အနေနဲ့လေ့ကျင့်ခန်းတွေလုပ်ခိုင်းကြပါပြီ။ YouTube ပေါ်မှာတက်လာတဲ့အိန္ဒိယဗီဒီယိုတွေမှာတော့လော့ဒေါင်းကိုဆန့်ကျင်တဲ့ပြည်သူတွေကိုအရာရှိတွေကဖမ်းမိပြီးတဲ့နောက်လမ်းမတွေပေါ်မှာထိုင်ထလုပ်နေရခြင်းကိုမြင်တွေ့ရပါပြီ။တခါတည်းရန်လမ်းတွေပေါ်မှာလှိမ့်ဖို့တော့ဒီမှာစေခံခံကြရပါပြီ။ဒီပြစ်ဒဏ်တွေကိုတော့တန်ရှင်းမှုမရှိတဲ့အပြင်အစွန်ရောက်တယ်လို့ချို့လူတွေကပြောဆိုကြပါတယ်။အများပြည်သူအရှိအရှက်ခွဲခြင်းဟာမလောက်လောက်သေးရင်အရာရှိတွေရောစီကန်းချုပ်ပေါက်တွေကိုပြည်သူရန်သူလို့သတ်မှတ်စေပါတယ်။ဒီလိုမျိုးအရာရှိတွေရဲ့အရှက်ခွဲခံရခြင်းဟာစီကန်းချုပ်ပေါက်ခြင်းကိုရပ်တန့်နိုင်မယ်လို့မျှော်လင့်ထားကြပါတယ်။ပြည်သူတွေဟာစီကန်းဖောက်ပြတ်တဲ့အခါထောင်ဒဏ်လဲဒီမှာကြာတင်နိုင်ပါတယ်။အရာရှိတွေကတော့အရှက်ခွဲခံရခြင်းဟာဒဏ်ဝေထောင်ဒဏ်တွေနဲ့ရှင်ရင်ပို့ပြီးတော့တတ်တာစီတဲ့နီးလမ်းဖြစ်တယ်လို့ဆိုထားကြပါတယ်။မက္ကဆီကိုအစိုးရကတော့ကာကွယ်ခြင်းဟာလူတိုင်းရဲ့တာဝန်ဖြစ်တယ်ဆိုတဲ့စောင့်ဖို့နဲ့ကင်တွယ်ဖြည့်ရှင်းနေလျက်ရှိပါတယ်။တာဝန်ကိုမလုံဆောင်တဲ့လူတိုင်းဟာထောင်ဒဏ်နဲ့ဒဏ်ကြေးပေးဆောင်ရမှာပဲဖြစ်ပါတယ်။ယူဂန်တာမှာတော့ရောဂါလက္ခဏာခံစားနေရပြီး14ရက်တည်တပ်မနေတဲ့လူတွေဟာထောင်ဒဏ်3နှစ်အထိကျမှာဖြစ်တဲ့အပြင်မက္ကဆီကိုငွေကြေး 16,800 ဘောင်ပေးဆောင်ရမှာပဲဖြစ်ပါတယ်။တည်တပ်မနေတဲ့လူတွေဟာမက္ကဆီကိုနိုင်ငံရင်ဆိုင်နေရတဲ့အခုတည်းသောပြဿနာမဟုတ်ပါဘူး။ဂျယ်ရီဟာဒီမှာစူပါမားကတ်ရဲ့လေးပစ္စည်းတွေကိုညဉ့်ဉန်းစေတဲ့လူနှစ်ဦးကိုလည်းဖမ်းဆီးခဲ့ပါသေးတယ်။ဒီလိုကြာဆုံးမှုတွေကိုအားပြည့်ခြင်းနဲ့ပြောဆိုခြင်းဟာလော့ဒေါင်းကာလမှာပိုပြီးတော့အဖြစ်ကြီးပါတယ်။ဒီလိုလူတွေဟာအရေးပေါ်အခြေအနေတွေမှာဒီလိုကြာဆုံးမှုကျွလွန်နေတဲ့အတွက်နောက်နှစ်အနည်းငယ်မှာထောင်ကျမှာပဲဖြစ်ပါတယ်။ထိုင်းနိုင်ငံဟာလော့ဒေါင်းပေါ်တုံ့ပြန်ချက်တွေနဲ့ပတ်သက်ပြီးတင်းကျပ်စွာကင်တွယ်နေပါတယ်။ဒီမှာတော့ပြည်သူတွေရဲ့ဟောပြောပွဲတွေကိုကြာဆုံးမှုအဖြစ်နဲ့သတ်မှတ်ထားကြပါတယ်။ထိုင်းနိုင်ငံသမရဟာ virus နဲ့ပတ်သက်တဲ့ဒဏ်အမှားတွေဖြန့်ကျင်းဟာ1,300တုံမဟုတ်ဒဏ်ကြေးဒေါ်လာ9,900အထိချမှတ်ခံရနိုင်ကြောင်းပြောကြားခဲ့ပါတယ်။ဒီဥပဒေကိုတော့လူတအူးဟာဗန်ကောက်တုံးနာဘူမိလေးစိမ့်မှာကာကွယ်ရေးနည်းလမ်းတွေမကျင့်သုံးကြောင်း Facebook မှာတင်ခဲ့တဲ့အတွက်ခြေရခံကဖမ်းခံရပြီးနောက်မှာတမန်ခဲ့တာပဲဖြစ်ပါတယ်။သူဟာကွန်ပျူတာဥပဒေ14ကိုချိုးဖောက်ခဲ့ကကွန်ပျူတာစနစ်ထဲကိုပြည်သူတွေအထိတ်လန့်ဖြစ်စေမဲ့လွဲမှားတဲ့ကွန်ပျူတာ data တွေကိုထည့်သွင်းခြင်းနဲ့ပြစ်ဒဏ်ချမှတ်ခံရတာပဲဖြစ်ပါတယ်။ဒီပြစ်ဒဏ်ကြောင့်သူဟာထောင်ဒဏ်5နှစ်အထိချမှတ်ခံရနိုင်ပါတယ်။ဟောင်ကောင်ဟာခက်ခဲတဲ့ပြည်သူတွေရဲ့တရားနေထိုင်ခြင်းကိုကင်တွယ်ဖြည့်ရှင်နေပါတယ်။လက်ရှိမှာလူလေးယောက်အထက်စုဝေးခြင်းကိုတားမြစ်ခြင်း၊စားသောက်ဆိုင်မှာ1.5မီတာအကွာအဝေးကနေမာယူခြင်း၊စပွဲတွေအကြောင်းငါးပေချခြင်း၊ဂျင်းတွေရုပ်ရှင်ရုံတွေတရားဝင်ပိတ်သိမ်းခြင်းအစရှိတဲ့ social distancing ဥပဒေတွေကိုကျင့်သုံးလျက်ရှိပါတယ်။ဒါပေမဲ့အစိုးရကကိုယ်တိုင်တရားနေစေဖို့ခိုင်းစေလိုက်တဲ့လူချို့အတွက်တော့တားမြစ်ခြင်းတွေကိုမနှက်သက်ကြပါဘူး။ဒီမျိုးမှာတော့တည်ကြနေထိုင်ဖို့ညှင်းဆိုတာကြောင့်ထိမ့်သိမ့်ခံရသူအယောက်80နီးပါးရှိနေပြီဖြစ်ပါရင်တခြားပြည်သူတွေကိုကာကွယ်ဖို့ဟောင်ကောင်ဟာဒီလူအယောက်80ကိုအစိုးရကထောက်ပံ့ထားတဲ့တည်ကြစင်တာတွေမှာထိမ့်သိမ့်ထားပါရင်ဒါအပြင်အနာဂတ်မှာသူတို့အလုံးအတွက်ဥပဒေချိုးဖောက်မှုအဖြစ်တန်ပေးမှာဖြစ်ကြောင်းလည်းသိရပါရင်ဟောင်ကောင်ဟာတည်ကြနေထိုင်ဖို့ညှင်းဆန်တဲ့လူတွေကိုလုံးဝတည်မခတ်နိုင်တဲ့နေလမ်းနဲ့ဆက်လက်ကင်တွယ်ဖြည့်ရှင်နေပါရင်ဒါမှလည်းသူတို့ရဲ့နေလမ်းတွေဟာအလုံးဖြစ်နေပါရင်အစိုးရထောက်ပံ့တဲ့စင်တာတွေမှာနေရမယ့်အစား TV ကြည့်ရင်နဲ့အိမ်ထဲမှာနေရခြင်းဟာလူတွေကိုလမ်းပေါ်မရောက်စေဖို့ကောင်းတဲ့နည်းပဲဖြစ်ပါတယ်။ပီရူနိုင်ငံရဲ့အစိုးရဟာဒေါ်လာ600ဒဏ်ကြေးချမှတ်ခဲ့ပါတယ်။ဒါပေမဲ့တဟကိုရိုင်းတီးကြနေခြင်း social distancing ကိုဖောက်ဖျက်တဲ့လူတွေအတွက်မဟုတ်ဘဲအရေးပေါ် hotline ကိုနောက်ပြောင်းပြီးဖုန်းဆက်ခေါ်နေတဲ့လူတွေအတွက်ပဲဖြစ်ပါတယ်။ hotline ကိုဖုန်းဆက်တဲ့ထဲက94%ဟာနောက်ပြောင်းခြင်းတွေဖြစ်နေခဲ့တာကြောင့်ဒီဒဏ်ကြေးကိုချမှတ်ခဲ့တာပဲဖြစ်ပါတယ်။ဒီလိုနောက်ပြောင်းပြီးမလိုအပ်ဘဲဖုန်းခေါ်ခြင်းတွေပြုလုပ်ပါကဒေါ်လာ600ပေးဆောင်ရမှာပဲဖြစ်ပါတယ်။ဒါအပြင်ဒီနိုင်ငံကကြားမကန့်သက်ပြီးလှုပ်ရှားစေပါတယ်။နေတွေမမှတ်မိတဲ့ပြည်သူတွေအတွက်တော့ဒါဟာစိတ်ရှုပ်စေမှာပါ။
干得清水马肉没有道理哈，这也变出来，我这样洗了外南米，然后这也马肉没有米水哈，也变出来外南马哩。第二边这两个人呢嘛，也变出来坚果龙马大米茶娃哩。第五点瑞哈，也变出来卤野菇，这我弟弟小强能给娃哩。第五点瑞菇就泡在卤里搞肉，找了巧牙菜，不熟的皮蛋菇，看亚麻白皮包哩。菲律宾人家马肉皮多瑞菇，奥苏莫菲西布，偏甜的尼兰米呢，听听他哩也喜欢哩。麦斯拉斯乔亚尼玛老唐家买开比罗南安对玛时间出跑度亚交过潘西塔比外皮包哩苗族阿罗他们前一交玛变出家了将潘肯亚拉外皮包哩台湾的球队古罗唐代没提他吧嗯 social distance 五队出跑的龙眼阿乌古潘西比的脑也一下起瑞哈德罗古南马西的浪一的古人马被浪他吧哩迪玛亚西瑞高罗龙眼瑞哈五队古姆来拿呗那我阿片来简单拿将浪一的皮森他比罗被他家拉外皮包哩第六瑞古罗浪一的被他比罗内部人马他给家吧哩这家境的人马肉时间出跑的比度的一个切切盘是加完的但没听见吗浪人都没见过肉没有被送养龙的路这就比度的一个他们他加完的如果你一段没有到大文一样能跟好切切盘是进来没有被别人不的一个想下自己来吗你现在在主角的 video 的一个给我免得这次比动画片的一段将来的 YouTube channel 的一个 subscribe 留他比如将来的阳光台 YGTV Facebook 的一个 like and see 留比他加完的USA 가묘치우가로 social distancing 우리초파우들에게고니고한에간드에피신이자바리플로리다마로간지에게빼땡겨비매우리초파우들에게가로다미에타리루즈루웨리롱니세바비야시리하우리에뜨리고말라이나베지마레보엘란리피로케라정탱탱칸게야바리두고로대야모엔루즈웨무네예보루루잼마예시간파피아무우사시에알롱빈탄네피챤나쿠네예유칸게야바리보시도내티트웨이게비매디딴내타이보닌소레루레가로앤단야야판시진칸자야바리두루고로앤마베니보체진웨싸지셋드리댓신타야바리우레초파우드리고치야칸진하디딴내레루레고아소야가싸지나이네니란피비아나가마초파매루레하레싸지칸야마베피바리다장쿠루묘소셜디스탠싱우레초파우진고겐탄소아예유레나간디초레시로니바디리오스테리아澳大利亚的文件就好落到枪麦比的那么卢尼奥的一天是为政府电文被变成了人但没是为你在这里卢尼奥的第五里好那么撇开了大家你俩的队伍都好东部的家人第二个好这种的东部比如时间出跑的人呢卢子卢维维的下回的你俩的三段的家人乌里的队伍出跑的比如的好多了的当的场单位的妈妈好超难超了加看亚麻烦的包人大便是出跑的用没所以呢第二股多了阿让阿亚单位加点麻烦皮包人所以要靠台跑你的脑气量高肉时间出跑他的路的股气压看不第二次皮皮为阿东皮筋麻烦皮包人第五里一样时间出跑的里好上去看的亚比 A 年嘛你们的是谁看亚麻烦皮包人澳大利亚和德瑞也没什么撇路的马里股德瑞那么那些钱长寿钱比路大呢加速木撇大麦高高位比给包人第五里国的龙舟也为难的五宝在对对看下别人呢但买开进买皮包里没什么撇路的马里股离上木木西的不多么说该有个几笔了呢套内股问家亚麻烦皮包里新加坡那个好我家的一个嘛长大里呢没路爱电的亚里股被告要当股电家是一个包里下来你呢都那都但没打都没好懂得的嘛那边关门你的路里呢没路爱电提瑞将应该你脱卡的路里股单位边探索将你包里social distancing 物理里头出跑的一个辛苦到了不当悲伤也没必要唱巧了家庭来买你譬如的一般的亚热波新兵的奥地利人哈应该你楼楼可以没必要龙安心的过来这段里恰满开发的人南安谷特快的路里高楼不必要定着的干弹幕里看啥亚巴人德罗古罗古然地段宽的部所以要你带来将家境看家亚巴人古色看亚的路里呢替准备的路阿龙哈带来用家境看亚巴人第五点瑞古出跑前啊，偏站的单位里加点麻烦皮包人。辛苦奶奶们，第三内部用加看的路里高肉，谁敢来拿你这位皮包人？当阿非哥，当阿非哥也两里下路里那边了，导演给三里不免的都听下吧人。第七点瑞高肉，其他人没事的两里帮忙 ，AC 来向你加吧人。但愿皮都瑞古肉，冷冷乎乎皮他们。第奶奶哈，无论哪里没吃问题，等下在偏出钱，跟他吃对了，千万他娃人。当阿非哥亚西瑞哈皮图瑞古西干了哪些部超难的尼古阿东尼加瓦人皮坦瑞高肉阿尼亚内圣主瓦人
ကျွန်တော်ကတော့ပြည်သူတွေကိုလမ်းပေါ်မှာတိုက်ထိုးခြင်းထိုင်ထားလို့စေခြင်းတို့ကိုခိုင်းစေတတ်ကြပါရင်ဖိယက်တစ်ခုမှာဆိုရင်တော့လူငယ်၃ယောက်ဟာမောင်နေရဲ့အချိန်မှာလေ့ကျင့်ခန်းလုပ်နေတာကြောင့်တိုက်ထိုးစေခဲ့ပါရင်ဒီဖြစ်တဲ့တွေဟာကြားပြည်သူတွေကိုစီကန်းလိုက်နိုင်စေပေမဲ့တခြားနိုင်ငံတွေရဲ့ဝေဖန်မှုကိုတော့ခံခဲ့ရပါရင်တောင်အာဖရိကနိုင်ငံရဲ့ဝေဖန်မှုတွေတိုက်ဆက်စေ
ဒီကြောင့်နဲ့ပတ်သက်ပြီးပြည်သူတွေအထင်မြင်ချက်တွေကိုလည်းကွန်မန်မှာပါဝင်ဆွေးနွေးပေးသွားကြပါဦးခင်ဗျာ။ဒါကြောင့်ဒီချိန်မှာလော့ဒေါင်းကာလဟာကျွန်တော်တို့အားလုံးအတွက်ထူးဆန်းတဲ့အချိန်ကာလပဲဖြစ်ပါရစ်ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ quarantine စီကနေကိုဖောက်ဖြက်ခြင်းအတွက်နိုင်ငံတည်တည်ရဲ့အဖြစ်အပျက်ပေးမှုတွေအကြောင်းကိုရောင်းရမ်းဖြစ်သမျှအားလုံးနဲ့တက်ကြမယ်လို့ထင်ပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးပရိသတ်ရဲ့ထင်မြင်ချက်တွေကိုလည်းကွန်မန့်မှာပါဝင်ဆွေးနွေးပေးသွားကြပါဦးခင်ဗျာ။ကျွန်တော်ရောင်းရမ်းပေ့ချ်ကနေ့စဉ်နေ့တိုင်းတူတူကြပြီးတွေမြန်တဲ့တက်ဆက်နေတဲ့အကြောင်းကျွန်တော်ရောင်းရမ်းပေ့ချ်ကိ